မြန်မာဒီဇိုင်းမြန်မာအဝေါ်ကျက်ဟက်ဂျက်ဖြစ်ပါတယ်ဒီဇိုင်းမြန်မာဆိုတော့ဘာလဲလို့ရှင်းပြရင်သူကမြန်မာနိုင်ငံရဲ့ဒီဇိုင်းနဲ့ကွန်စထရက်ရှင်အင်ဒပ်စထရီရဲ့ပထမဆုံးပြောလို့ရတဲ့ပလက်ဖောင်းတစ်ခုဖြစ်ပါတယ်ဘာပလက်ဖောင်းလဲဆိုတော့ဒီဇိုင်နာတွေရဲ့ဖန်တီးမှုတွေကိုချပြလို့ရတယ်ပြီးတော့ကွန်ထရက်တာတွေဆပ်ပလိုက်တွေရဲ့ဒီလိုလက်ရာတွေကိုဟိုဘော်ဒီချ
But you know, we have to keep it going. ကျွန်တော်တို့ကလူတွေနေစဉ်နေထိုင်တုံးဆွဲဖို့လိုအပ်တဲ့နေရာထိုင်ခင်းတွေကိုဒီဇိုင်းလုပ်ပေးရတာဖြစ်ပါတယ်ဒီဇိုင်းလုပ်နေအစောက်လုပ်ရေးလုပ်ငန်းတွေကတော့ရက်နေလို့မရပါဘူးဆိုတော့ခုကစ္စကားလည်းပြောရင်နယူးနော်မို့ကျွန်တော်တို့နယူးနော်မို့နဲ့ရှေ့ဆက်လျှောက်ရမှာဖြစ်ပါတယ်ဆိုတော့ဒီစုပေးပွဲဥဒိယနှစ်မှာကျွန်တော်တို့ဒီဇိုင်းနဲ့ ကိုအားစိုက်ပြီးတော့စောက်ထားတဲ့ဒီဒီဇိုင်းလှလှလေးကိုပေါ့လေကိုအားစိုက်ပြီးတော့စောက်ထားတဲ့ဒီ project ကောင်းကောင်းလေးကိုချပြမယ်ချိန်ရောက်ပါပြီကျွန်တော် exhibition designer talent firm good luck and thank you.